ကောင်းပါလေရေလက်ဆောင်မပေးရသေးဘူးပေးရင်ကောင်းမလားစဉ်းစားရနေတာအဲဒီလိုရောက်တော့အင်းဟမ်ကျွန်တော်တော့အရင်ကြိုက်တယ်တော်လေးရဒါပေမဲ့ကျွန်တော်မှတော့ပဲရှိတော့ဖွင့်ပေးမယ်လို့မရှိဘူးပြန်လဲရှာအောင်ပဲအေးဈေးမန့်ဟေးအဲကျွန်တော်ကိုယ်တိုင်ကအင်္ဂါပေါ့နော်ကျန်နေနေနံနေရအဲ့လိုအကျိုးပေးတယ်မပေးဘူးဆိုတော့ကျွန်တော်အယုံကြည်တော့တိတ်နေရှိဘူး။လိန်အရင်ကြီးတော့မလိန်ပါဘူး။ဒါပေမဲ့အကောင်းဆုံးဖြစ်အောင်စပြီးတော့တီးပြတ်တဲ့အချိန်ကစပြီးတော့အခုချိန်ထိမိဘအတွက်မိသားစုအတွက်အကောင်းဆုံးဖြစ်အောင်နေပါတယ်။အဲရှင်စံရင်အခုနေပြီးတော့မှာပေါ့နော်။စိုင်ခွဲ5စိုင်မြောက်ကိုထပ်မံဖွင့်လှစ်ထားပါတယ်။မန္တလေးမှာ2စိုင်၊ရန်ကုန်မှာ4စိုင်၊စုပေါင်း5စိုင်ဖွင့်လှစ်ထားပါတယ်။အခုဒီရပိုင်းနေမှာdiscount တွေရောကန်ဆယ်မဲ့အစီအစဉ်တွေလည်းအများကြီးပေးနေပါတယ်ပြီးတော့ရွှေစံအိမ်ကအရင်တည်းကပီချူးနဲ့နာမည်ကြီးရယ်လေကျွန်တော်ဟိုအရင်တည်းကပီချူးလေးတွေစပေါ်တယ်ရွှေစံအိမ်မှာအားပေးပစ်တယ်ကျွန်တော်ကိုယ်တိုင်လည်းရွှေစံအိမ်ရဲ့ fan ပဲအခုဆိုရင်ရွှေစံအိမ်ကိုမရောက်ဖြစ်တာကြာပြီအခုဒီဆိုင်ခွဲအစ်စ်မှာကျွန်တော်ထက်ရောက်တော့ဒီဇိုင်းအစ်စ်လေးတွေတော်တော်မိုက်တယ်ပီချူးလေးတွေဆိုရင်အပေါ်ကဟိုဘယ်လိုပြောမလဲလဲတဲ့ဟာလေးတွေပါပြီးပါတယ်ဆိုတော့တော်တော်မိုက်တယ်ပြီးတော့ပီချူးကကျတော့ရွှေစားတဲ့အကောင်လေးတွေပေါ့နော်အကောင်အဲ့ဟိုဟာပီချူးလေးတွေပန့်ရင်လက်ဝင်တာတို့အဲကျမ်းမာရေးကောင်းတာတို့သားသမီးရေနာထုံးကားတာတို့ဒီလိုမျိုးအယူအဆလေးနေဝေကြရဲဆိုတော့အိုက်ပါတယ်ပြီးတော့အခြေခံလူရန်စားတွေကအစဝေလို့ရအောင် ATK ရွှေတွေကအစကိုတောင်းကနန်းလေးတွေကနေစပြီးတော့အများကြီးရှိပါတယ်အဲ့တော့ရွှေစံရင်ကိုလာရောက်အားပေးကြပါလို့ဖိတ်ခေါ်ပါတယ်ဝေခဲ့ဘူးတယ်ဆိုတော့စပေါ်တယ်ကဝေတာဝေတာဆိုတာကဘယ်လိုလဲဆိုတော့ကိုယ်ကိုယ်ဝေပြီးတော့ဝေတာမဟုတ်အဲ့တော့ကျွန်တော်တငယ်ချင်းအဲလင်မယားနှစ်ယောက်ကကျွန်တော်လက်ဆောင်ပေးတာအဲ့ကြမှာကျွန်တော်ပီရှူးအကြောင်းကိုသိတယ်ဒါပေမဲ့တော်တော်တော့ကြာပြီစပေါ်ရဲရဆိုတော့တော်တော်ကြာပြီအဲ့လိုဟောက်အဲ့ထဲဆောက်ဝက်ဖြစ်တယ်ပြီးတော့အခုကြောင်းရင်ကြောင်းလိုလဲဝက်တယ်ဝက်တယ်ဆိုတာကခြားဟာတွေကကျွန်တော်ဝဲရတာသိဝါသနာမပါဘူးအမားတို့လည်းကျွန်တော်အမြင်နဲ့အတိုင်းပဲတခြားခါကျွန်တော်နားကြီးတော့ကျွန်တော်တခါလေးဝက်တာမဟုတ်ဘူးဒါပေမဲ့ပီချူးကိုကြတော့ကျွန်တော်ကဝက်ဟိုဘယ်လိုပြောရမလဲတခါတလေဝက်ဖြစ်တယ်ဝက်ဖြစ်တယ်ဆိုတာကပီချူးကကျွန်တော်လူငယ်တွေနဲ့လည်းဟိုဘယ်လိုပြောရမလဲခေါ်တဲ့ fashion အနေနဲ့လည်းသွားလို့ရတယ်ဗျာခေါ်ဟိုအဲ့လိုခေါ်တဲ့ဘက်လည်းသွားလို့ရတယ်ဆိုတော့အဲ့လိုမျိုးဝဲရတာမိုက်တယ်အဆင်ပြေတယ်ကျွန်တော်ကောင်မလေးတွေရောလက်ဆောင်မပေးရသေးဘူးပေးရင်ကောင်းမလားစဉ်းစားရနေတာဟုတ်အဲဒီလိုရောက်တော့ဟမ်ဟာဘူးဗျာသူမဟုတ်ဘူးဗျာသူဘယ်လိုလဲသူတို့ timing ထားကြတာလားမသိဘူးကျွန်တော်အလုပ်ရှိပြီဆိုရင်သူက auto ထွက်လာဘာမှမရှိဘူးကိုယ့်ဟာကိုအေးဆေးဆိုရင်ဘာဖူးမှမထွက်ဘူးသူကသူအေးဆေးအဲထဲမှာနေနေတယ်အဲလုံးရှိပြီတခုလုံးစရာရှိပြီဆိုတော့တလုံးကသူ့နေရာနဲ့သူထွက်လာအစတော့ကဆိုရင်ဒီမှာဒီဘက်ကပူอ่ะအခုမှပျောက်သွားတာဒီမှာမမရွတ်ကြံသေးတယ်အဲ့ဒါမန်းလေးပွဲမှာမန်းလေးပွဲမှာသူကတိုက်အဲ့အချိန်နဲ့ကွက်တီကိုထွက်တာအဲအစ်နာဘူးတယ်အဲစူဆောင်ဖို့တော့စီစဉ်ရှိပါတယ်ဒါအဲကြိုက်ပါတယ်အဲ့လိုဝက်ဒီလိုပွဲတက်တွေပါတယ်မှာဆိုရင်ဒီလိုမျိုးတွေကယောက်ျားလေးတယောက်အနေနဲ့တင့်တယ်လေဆိုတော့ကိုကိုရိုင်းစူးဖို့စီစဉ်ရှိလားဆိုတော့အရင်ဟိုလက်ဝဲရနာနဲ့ပတ်သက်ပြီးတော့အရင်ကြိုက်တဲ့အထဲမှာမပေါဘူးဒါပေမဲ့ဟိုစူရမယ်ဆိုရင်တော့ကြိုက်တာပေါ့ဗျာအမပြောသလိုမျိုးတထေးဖြစ်လာရင်တော့ပတ်စံနေအများကြီးရလာရင်တော့စူဝဲစူမှာပေါ့ဒါကျွန်တော်ကိုယ်တိုင်အခုချိန်မှာဝဲစူရတာကျွန်တော်အမတွေကျွန်တော်အမေတွေကိုကျွန်တော်ကအဲ့လိုဝဲပြီးတော့စူပေးပြတာများတယ်ဟမ်မပြောပြမပြောပြဒါကဒီကရွှေစံအိမ်ကစပြီးတော့ဟွာပစ္စည်းစဆင်ပေးတယ်ကဒီရလေးကိုဆင်ပေးတာပေါ့နော်ကျွန်တော်တော့အရင်ကြိုက်တယ်တော်လေးရဒါပေမဲ့ကျွန်တော်မှတော့ပဲရှိတော့ဖွင့်ပေးမယ်လို့မရှိဘူးပြန်လဲရှာအောင်ပဲအေးဈေးမန့်အေးကြားလေးဟုတ်တယ်ကြားဒါလည်းအော်အဲ့လိုပီချူးလိုမျိုးပဲသူတို့အယူအဆရှိမယ်လေကျွန်တော်ကအဲ့အဲ့ဒီတခြားတိတ်နာမလဲဒါလည်းအဲ့လိုပြီးတော့ဒီမှာပီချူးတခုတည်းရှိရမှာမဟုတ်ဘူးတခြားအကောင်လေးအများကြီးရှိရအဲ့လိုနေနံလေးနဲ့ဝဲလို့ရတယ်ဥမာကြားတို့ချင်သေးတို့အဲ့လိုတခြားကလုံတို့အဲ့လိုမျိုးလေးတွေကိုယ့်ရဲ့နေနံလေးနဲ့ဝဲချင်နေဆိုရင်လည်းဝဲလို့ရတယ်ဒီမှာအကုန်လုံးရှိတယ်အဆင်ပြေတယ်အယုံကြည်တော့မရှိဘူးဟုတ်ကျွန်တော်ကအကုန်လုံးဝဲတယ်ဟုတ်အကောင်လေးအကုန်လုံးကြိုက်တယ်ကျွန်တော်ကအဆောင်ဆုံးပြီးလောက်တာပြောမရှိပြောချင်တာ9နေ9နေကို9ရက်တမီးအကုန်ဩဟုတ်ဩ9ရက်တာရှုပ်ကုန်အကုန်လုံးကတော့ကြိုးပေးပါတယ်ပြောင်းတစ်မျိုးစီအကျိုးပေးကြလာစားတာပါအဲကျွန်တော်ကိုယ်တိုင်ကအင်္ဂါပေါ့နော်ကျန်နေနေနံနေရအဲ့လိုအကျိုးပေးတယ်မပေးဘူးဆိုတော့ကျွန်တော်အယုံကြည်တော့တိတ်မရှိဘူးဒီလားအဲဘယ်နေနံရဘယ်နေနံနဲ့
တဲ့တယ်တို့ပါဆိုတော့အရင်တော့တော့ဟုတ်ဟုတ်မလားပေါ့ဒါပေမဲ့အသက်ကြီးလာတဲ့အချိန်မှာအဲ့ဒါလုံးဝဘာမှအယူဆမရှိဘူးအဲ့ဒါလည်းမှတ်မှတ်မိဘူးကျွန်တော်နာမည်တော့မသိဘူးဘာမှမဟုတ်နာမည်တော့မသိဘူးဆိုတာဒီလိုအချို့တွေကွာဘယ်နာမည်ပေးထားရင်ဘာနေနေဆိုတာတန်းသိတယ်ကျွန်တော်မသိဘူးပြီးတော့ကျွန်တော်ကိုယ်တိုင်ကလည်းထောက်အောင်ဆိုင်ဆိုပေမဲ့ကျွန်တော်နေနေနိုင်တယ်ကျွန်တော်ပေးထားတာမဟုတ်ဘူးကျွန်တော်နာမည်ဟိုကအဲ့ဒါအဲ့ဒါကြောင့်အယူဆမရှိရလဲပါနာမည်ရင်းမဲ့မှတ်ဖို့နေနေရနာမည်ပဲနာမည်ကအရေးမကြီးဘူးဗျအမှန်တကယ်တော့လူကအရေးကြီးတာကိုယ်ကိုယ်တိုင်ကဒါကတော့ကို့ယူဇာနဲ့ကိုပေါ့နော်ကျွန်တော်ကတော့လူကိုယ်တိုင်ကအရေးကြီးရလို့ပဲထင်ပါတယ်။ကို့နာမည်လည်းကိုကြိုက်တယ်။ကို့နာမည်လည်းကိုကြိုက်တယ်။အဲဆိုလို့ရှိရင်သုံးနာပြောရဲပေါ့လားဆိုခုနှစ်နေခုနှစ်နာဆိုသူကိုကြိုက်တယ်။အဲလို့တော့မဟုတ်ပါဘူး။မရှိသေးလား။ပြောမိလားမားပြီလား။ဟုတ်ပါအဲ့လိုပြောတာမဟုတ်ဘူး။ခုနှစ်ရက်သားသမီးအကုန်လုံးကသူ့အနေနဲ့သူကောင်းတာတွေအများကြီးရှိပါလေ။အာရှိတော့ဟောအမရဲ့အမတိနေတာလားမသိဘူး။အခုဆိုပိုဆိုးလာတယ်ပိုဆိုးလာတယ်သူကအကုန်လုံးလိုက်ထောက်တာလိုက်ကြည့်အမေကအရင်တော့ဆိုရင်ဖုန်းတော့တောင်းတိတ်သုံးတာမဟုတ်ဘူးကျွန်တော်တို့လည်းအများရန်စကရင်တိုင်းနဲ့အချိန်ကုန်နေသူကမကြိုက်ဘူးဒါပေမဲ့အခုနောက်ပိုင်းမှာသူကအကုန်လုံးလိုက်ကြည့်တယ်ကျွန်တော်ရှိမှတော့သူကဖုန်းသုံးမှုတွေဘယ်အချိန်မှသူကြည့်တယ်မသိဘူးအကုန်လုံးလိုက်ကြည့်ပြီးတော့နေအင်တာဗျူးတွေမှာဒီလိုမျိုးမဖြေနဲ့ပွဲတွေမှာနေဒါမျိုးကြီးလုံးမနေနဲ့ကိုယ်အတွင်းနဲ့ကိုယ်တစ်ခါလေးကြာရင်ဂါနေတာတို့ပါလို့ဆိုရင်ကျွန်တော်တော့ကိုမသိဘူးသူကအကုန်လုံးသိတယ်ဆိုတော့သူအကုန်လုံးတော့ live ကြည့်ပြီးတော့ live ပြောနေတယ်အခုချိန်မှာလိန်အရင်ကြီးတော့မလိန်ပါပါဘူးဒါပေမဲ့အကောင်းဆုံးဖြစ်အောင်စပြီးတော့တိပြတ်တဲ့အချိန်ကစပြီးတော့အခုချိန်ဒီမိဘအတွက်မိသားစုအတွက်အကောင်းဆုံးဖြစ်အောင်နေပါတယ်